ารมณ์เลยมั้งล่ะป่ะจนดีวิดีโอไลฟ์กูอกูเตียนฉิงอ่ะบาเลยสรอกจน Facebook มาบ่มาโลโพสต์เลยไม่ยินได้อยู่ดีไอ้เฉิงนี่มาอ๋อเปล่าเปล่าฉิงเลยอ่ะงาบ่าวเปล่าฉิงเลยสรอกดอนซันสุจิกะมะเนตะเนี่ยญี่ปุ่นมาบ่าเปล่าว่าเลยสรอกตัวโอ้မြန်မာနိုင်ငံဒီမိုကရေစီဆိုတဲ့ဟာကြီးကိုသူကဥတီပြီးတော့နေပြောသွားတာ။ကောင်းပြီ။အော်မြန်မာနိုင်ငံရဲ့ဒီမိုကရေစီရဲ့ခရီးစဉ်ကိုကြည့်မယ်ဗျ။အရခိုင်ပြည်နယ်ကိုမကြည့်နဲ့ရခိုင်ပြည်နယ်ကို black ပဲထားလာတာ။ခဏပဲအောက်ထားရခိုင်ပြည်နယ်ကို။ပြည်တွင်းထဲမှာရှိတဲ့ပြည်ပခပေါင်း 16,000 လောက်ရှိတဲ့အဟာကိုတခုမှဘာမှမမေ့ရမဖြစ်ရှင်းနိုင်မနဲ့ကဘာပတ်ပြီးတောင်းစားတာနည်းနည်းတော့ရှက်တင်တယ်လို့ထင်တယ်ဗျ။နိုင်ငံတော်တာဝန်ကိုယူထားပြီးတော့နိုင်ငံတော်အတွင်းထဲမှာတည်ငြိမ်အေဂျင်ရေးဥပဒေစိုးမိုးရေးတခုတစုံမှဘာမှမလုပ်နိုင်ဘူးကဘာလဲပြီးလိုက်တောင်းစားနေတာကဟိုကျွန်တော်တို့မြန်မာအစားအစုံမှာရှိတယ်ဗျမြန်မာမှန်တောင်းတတ်တယ်ဆိုတော့မြန်မာမှန်တောင်းစားချင်းရှိတယ်လို့ပြောခြင်းတဲ့ဘောအဲ့ဒီတဘောကို तू အကောင့်နဲ့ဖော်ပြတာတတိပြနေတယ်လို့ဖြစ်နေတယ်ကဘာပတ်ပြီးလိုက်တောင်းတယ်အမှန်တကယ်မြန်မာတက်ဟုတ်ကဘာမှတောင်းနေကြအောင်မလို့ဘယ်မှသွားကြအောင်မလို့တော့ကဘာပတ်ပြီးလိုက်တောင်းစားနေတယ်ဥရောပသွားလိုက်လိုက်တောင်းလိုက်အမေရိကလာလိုက်တောင်းလိုက်အာအမေရိကလည်းဟိုဆန်ရှိဖွင့်ပေးပါဦး economy ဆန်ရှိဖွင့်ပေးပါဦးပေါ့တကယ်တော့အဲ့ဒါသနာစရာကောင်းတဲ့အလုပ်မဟုတ်ဘူးဗျာအဲ့ဒါလူတော်တယောက်အလုပ်မဟုတ်အဲ့ဒါ novel ဆုရှင်တယောက်ရဲ့အလုပ်မဟုတ်အုပ်ကဘာကြီးမှရှိတဲ့ novel ဆုရှင်ကြီးတွေအားလုံးလိုက်ကြည့်လိုက်ဘာရဲဥပမာထားလိုက်တော့အမေရိကန်မွေးလို့အမေရိကန်သမရဘာရဲဥပမာကျွန်တော်မပြောတော့ဘူးဟိုးမှာကဘာမှာ criminal case အများဆုံးရာဇဝမှုအများဆုံးဆိုတဲ့နိုင်ငံပါကစ္စတန်အဲဒီပါကစ္စတန်ကရှိတဲ့မာလာလာကိုကြည့်နော်ဘယ်ဆုရှင်မာလာလာကဘာပတ်ပြီးလိုက်မတောင်းသူအခွင့်အရေးသူပြောတယ်သူတို့နိုင်ငံမှာရှိတဲ့အမျိုးသမီးတွေဘယ်လိုပညာသင်ရမယ်ဘယ်လိုစာဖတ်ရမယ်ဘာလုပ်ရမယ်ဆိုတဲ့ဟာကိုပဲသူပြောတယ်လုပ်တယ်ကဘာပတ်ပြီးမတောင်းဟောဒေါ်အောင်ဆန်းစုကြည်ကနော်ဘယ်ဆုတစ်ခုကိုခေါင်းပေါ်ရွက်ပြီးတော့ကဘာလက်ပြီးလိုက်တောင်းနေရမှာတော့သူဘာပြောလဲဆိုတော့မရှက်မကြောက်မကံပြီးတော့ဘာပြောလဲဆိုတော့စင်ကန်းတော်သူလို့စင်ကန်းတော်သူတယ်လေသူကစင်ကန်းတော်သူလို့ဂျပန်မှာသူဘာပြောလဲဆိုတော့မြန်မာပြည်ကြီးရဲ့ဒီမိုကရေစီဆိုတော့ဘယ်ဟာလဲဒီမိုကရေစီမြန်မာနိုင်ငံမှာဒီတီးနိုင်အစ္စလာမ်ဘာသာကိုကွယ်တဲ့သူတွေကိုနင်းတဲ့နင်းထားတာကိုဒီမိုကရေစီလို့ခေါ်တာလား you know what I mean ဟိုလူနည်းစုကိုဖိထားတာအဲ့ဒါဒီမိုကရေစီလို့ခေါ်တာလားအဲ့ဒါကိုဒီမိုကရေစီရွာတာလားဒါဆိုရင်လွတ်လပ်ရေးဘယ်ရည်လွတ်လပ်ရေးဘာကြောင့်တည်ယူကြလဲအများကြီးပေါ့ပြောကြတယ်ရတော့ဆိုတော့အခုလောလောဆယ်ကတော့အမေရိကန်ဒေါ်လာကြီးလည်းတော်တော်ရလာပြီဂျပန်ကနေပြီးတော့လည်းဗမာပြည်ကိုကူညီမယ်လုပ်ပေးမယ်ဟုတ်တယ်နော်အဲ့တော့ဂျပန်မှာဒီတိုင်းရိုးရိုးလေးပဲ take care my little boy sorry စာဖတ်လိုက်လို့ comment တစ်ခုခဏဟုတ်ဒီတိုင်းရိုးရိုးလေးပဲသွားပြီးတော့တောင်းစားပါဗမာပြည်ကြီးကိုကူညီပါငါတို့ဗမာပြည်ကြီးကိုဘယ်လိုလုပ်ရမလဲမသိဘူးကောင်းကောင်းမွန်မွန်ပြောလဲဒါပဲငါတို့ဒီမိုကရေစီနိုင်ငံပါငါတို့ NLD ပါတီကြီးကဘလို့ပါညာပြပြီးတော့လိုက်မတောင်းစားပါနဲ့အောက်တန်ကြပါတယ်ဒီမိုကရေစီဆိုတာကဘာမှမပိုင်ဘူးဘယ်သူမှမပိုင်ဘူးအဲ့ဒါကဘာတစ်ခုလုံးနဲ့တဆိုင်နေတာဒီမိုကရေစီလို့အဲ့လိုဘန်းပြလိုက်ပြီဆိုလို့ရှိရင်ကဘာကြီးကရှိတဲ့သူတွေအားလုံးကယိနေတယ်ဟာတာဖြစ်နေအရှက်အကြောက်လေးပေါ့ထားပါလို့နည်းနည်းတော့ပြောချင်တယ်ဒေါ်အောင်ဆန်းစုကြည်ရောသူ့အနောက်လိုက်တဲ့သူရောအော်အမေရိကန်မှာနွားတစုရှိသေးတယ်ဒေါ်စုလာတာသူကကတော်ဘူးလိုက်တယ်ဒေါ်စုဘာကိစ္စကတော်ဘူးလားဗမာပြည်ပြန်ချင်လို့တဲ့နင့်ဘူးဗမာပြည်ဘဒူကနင့်တို့ဗမာပြည်မပြေပြန့်လို့လေအမေရိကန်မှာလွတ်လပ်စွာ freedom ကဘာမှာရှင်းရှင်းပြောရအမေရိကန်လောက် freedom လူအခွင့်အရေးရှိတဲ့နိုင်ငံကဘာမှာမရှိတလို့ပဲမရှိဘူးလို့ပြောလို့ရတယ်လုံးဝမရှိဘူး super power country เนาะကဘာမှာလူအခွင့်အရေးအများဆုံးနိုင်ငံလို့ပြောမယ်ဆိုရင် number 1အမေရိကန်ပဲရှိတယ်ကဘာကြီးမှာအမေရိကန်နဲ့ရှင်းမဲ့တခြားနိုင်ငံဘယ်နိုင်ငံမှမရှိပါလူအခွင့်အရေးအဲ့လောက်ရှိတာအမေရိကမှာအမေရိကနေပြီးတော့နေသူကဗမာပြည်ပြန်ချင်တယ်အဲ့ဒါပြန်ဖို့ဘူးဆွဲရလို့လေပြန်ဖို့ရှင်းရှင်းလေးပဲလေတကယ်မသိမဲ့သူတို့အမေရိကန်အစိုးရပဲဘာလုံးနေသလိုညာလို့သလိုအမေရိကန်မှာနေပြီးတော့မင်းတို့ကဗမာပြည်ပြန်ချင်တယ်ဆိုတော့ကျွန်တော်ဆိုရင်ပေါ့နော် personality အနေနဲ့ကျွန်တော်လည်းချစ်တယ်ကျွန်တော်မွေးတဲ့မြေကျွန်တော်မော်လမြိုင်လည်းကျွန်တော်ချစ်တယ်ကျွန်တော်ဘလောက်အမေရိကမှာနိုင်ငံညမှာဘလောက်နေနေဘယ်နိုင်ငံမှာနေနေကျွန်တော်ဗမာပြည်လောက်မော်လမြိုင်လောက်ကျွန်တော်မပြောဘူးဘာကြောင့်လဲဒါကမွေးတဲ့နေရာဆိုတော့ကျွန်တော်လည်းချစ်တယ်အဲ့တော့ဗမာပြည်ပြန်လာပဲကွယ်ရှင်းရှင်းလေးပဲအခုလည်းကျွန်တော်လည်းတွားပြီးတော့နေဟာအမေရိကန်ဆိုကလုံးဝအကုန်ပေးပလိုက်မယ်ရော့ test ပါညာအကုန်ပေးပလိုက်မယ်အကုန်ဘယ်လောက်လဲအပေးယူအကုန်လုံးပလိုက်မယ်
ราว่ามันนี่เราประมาณเปลี่ยนอะไรไหมเราเปลี่ยนชิชินี่เบอร์ดิบ้ามาดูสู้ตัวกระโดดนี่จะมันดูนัวร์ดิไอ้อเมริกันมาชิดตะสู้อะไรไอ้คนนี้นัวร์ดิเราแกนี่เลยสู้เลยตัวบัวมีเนี่ยนะแกนี่เลยมีเราอะงั้นแกนี่งั้นนัวร์ดิดูสู้แล้วเราว่าชิดนั่นมากระโดดดูเลยอเมริกูตัวกระโดดชิดเลยตัวโอ้ดีเลยงั้นเบอร์ดีเลยว่าอยู่กระโดดนั่นเขาสู้ลุชินงั้นนัวร์ดิสาวงั้นนัวร์ดิได้ไหม